အာစာပေါ်လာပြီးတော့တက်မရော်လုပ်တဲ့ကိစ္စတွေကျွန်တော်တို့မသိဘဲလုပ်တဲ့ကိစ္စတွေဟာနိုင်ငံတကာမှာပွတ်ထလာပြီး ICU တင်တဲ့ဆေးရောက်လာတယ် ICU တင်တဲ့ခါမှာဒေါ်စုပြောတဲ့စကားတွေမှာတက်မရော်ပုတ်ခတာတခုမှမပေါက်မပုတ်ကတ်တာကတက်မရော်ကြောက်လို့လည်းမဟုတ်ဘူးသူများဆွဆွဲလို့သူကဒေါ်စုကတက်မရော်ရဲ့ဧကထရောက်သွားပြီဆိုရင်အဲ့ဒါလည်းမဟုတ်ဘူးအဓိကကသူ့ရဲ့အနိမ့်မှယူမှန်ချက်ဖြစ်တဲ့နိုင်ငံငြိမ်းချမ်းရေးရဖို့တက်မမပါရင်မဖြစ်ဘူးတက်မပါမှဖြစ်မယ်ဆိုရင်ရွေးချယ်ရမလို့တက်မရော်ကိုတိခတ်ပြီးတော့နေတာအခုထိလုတ်တော်လည်းပဲကို့အမြင်ပြောမယ်ဆိုတော့တက်ကရက်စပွန်ဆာအားရလောက်အောင်မရှိဘူးပြီးခဲ့တဲ့လွတ်လပ်ရေးနေ့မှာမင်းအောင်လှိုင်ကနေ NLD ရုံးချုပ်ကို cleaning ကပို့တယ်ဖះပြားလာမှုကြလို့ပြောအဲ့ကြာတခါရှိတယ်အဲ့တော့ तू ကသူ့တက်ကတော့အကြီးကျယ်ဆုံးလိုက်လျောဘူးပေါ့ကိုကတော့အဲ့တော့နေမရဘူးလို့ယူဆတယ် it is not enough ခုနောက်ပိုင်းကတော့ကိုယ်ကသဘာဝတည်းဖြစ်တဲ့ခါမှာစိုးရကိစ္စရောပါတီကိစ္စရောပါကြမလို့တော့သို့တော်လည်းပဲဒီ energy လုတ်တဲ့လုပ်ငန်းတွေကိုစူးစိုက်လိုက်ပြီးတော့မှတ်နေတယ် energy လုတ်သမီးတော်စလုတ်သမီးငင်းချိုင်းကိစ္စတွေအောင်မြင်စေခြင်းလေအောင်မြင်မဲ့နိုင်ငံတို့တက်မှာအဲ့ဒီဟာမျိုးစိတ်ကိုထိမ့်ပြီးတော့အခုလိုနိုင်ငံရေးစကားတွေပြောနေရတာပါအမှန်ဆိုရင်ပြောစရာတော့မလိုတော့ဖုန်းကြီးဝတ်ဖို့ရှိတာဟုတ်ကဲ့ငယ်ဟောဒီတော့လေးငယ်ဒီ NLD ရဲ့ဒီမျိုးဆက်သစ်ခေါင်းဆောင်မှုအကြောင်းလေးလည်းမေးချင်ပါတယ်ရှင်ဒီဒေါအောင်ဆန်းစုကြည်အလွန်ပါဆိုလို့ရှိရင် NLD ရဲ့ဒီမျိုးဆက်သစ်ခေါင်းဆောင်မှုအပိုင်းကိုငယ်တို့ဘယ်လိုစဉ်းစားပြီးတိစောက်ထားအရှိလဲရှင်ဒေါအောင်ဆန်းစုကြည်အလွန်ကတော့တော်တော်ခက်မယ်ဘာလို့ဆိုတော့သူ့ရဲ့အချိန်ဝါနဲ့ပြည်သူလူစီးရုံနိုင်မှုဆိုတာတောင်းတလူကမက်ချ်လုပ်လို့မရဖြစ်နိုင်ဘူး exception နဲ့ဖြစ်တယ်အဲ့ဒါပေမဲ့သူ့အလွန်မှာဆိုရင်အခု150နာခလေးတွေတက်လာတော့ပေါ့ကျွန်တော်လည်းပြီးသွားပြီ150နာကဘူးသူကြီးကြံတယ်ဥမာကပြုံးချိုးရှိတယ်ဟိုအောင်တို့ရှိတယ်ဘဘိုးတို့ရှိတယ်ကျော်ထွေးတို့ရှိတယ်မိန်းကလေးရဲ့ဇင်မာအောင်တို့နောက်အခုတက်လာတဲ့ရှမ်းအကေရပြီးနဲ့ဥမာထွန်းတို့တိရိရနာတို့အဲ့ဒီထဲမှာနိုင်ငံရဲ့ရလာလာရှိတဲ့လူနောက်တစ်ခုကပါတီတွေကဒီလိုပါကောင်းဆောင်မှုရှိတယ်လို့ယုံကြည်ရတယ်လူနောက်ပြီးတော့မှ public နှမျိုးစုံ public ကတော့ပါတီတွေရောလက်ခံလို့မှသခေါင်းဆောင်ဖြစ်လာဆိုတော့ဘယ်သူရဲ့လို့တော့တတ်မှတ်ထားတာမရှိသေးဘူးသို့တော်လည်းပဲသူတို့လွတ်တော်ကိုယ်စားလက်အဖြစ်နဲ့တော့ကောင်းတိုင်းနဲ့ပြည်တွေမှာတောင်းရှိတဲ့လူတွေနောက်တစ်ဖြည်းတက်လာတဲ့ခါမှာသူတို့ပဲကောင်းဆောင်သွားမှာသူအရင်ပြည်တာဒေါန်ဆန်းကြီးအရင်တော့မိမာတော့မဟုတ်ဘူးမိသည်ဖြစ်စေမိသည်ဖြစ်စေ natural process ရာသူတို့ကောင်းဆောင်ဖြစ်လေရမှာโอเคဒီ NLD မှာဆိုလို့ရှိရင်လည်းဒီအရင်ကရပေါ့လေအနစ်နာခံပေးဆက်ပြီးတော့လုံနေတာတွေလည်းရှိတယ်ပြီးတော့အဲ့ထဲကလည်းတချို့ဒီသဘောထားကွဲလွဲပြီးထွက်သွားတာတွေရှိတယ်နောက်ဒီအပြင်ကနေပြီးတော့တသိပညာရှင်တွေပါတီကလက်ခံပြီးတော့ဒီခံခဲ့တာတွေရှိတယ်အဲ့တော့ဒီအကွဲပြဲတွေလည်းရှိခဲ့တာပေါ့လေအဲ့တော့ဒီဟာနဲ့ဒီလိုမျိုးပြဿနာတွေကိုရေရှည်မှဖြေရှင်းနိုင်မှုဆိုရင်ရောဘယ်လိုမျိုးဒီကဏ္ဍတွေမှာခြေကုပ်ယူတင်တယ်လို့ထင်ပါတယ်ရှင်အဲ့လိုအကွဲပြဲတွေရှိတယ်ကျောင်းကျက်တွေရှိတယ်ဆိုရင်တာဝန်ယူခေါင်းဆောင်တဲ့လူကအမုန်းခံရမယ်အမုန်းခံရရမယ်အဲ့လိုအမုန်းခံရမှာလဲမျှတတဲ့ဆုံးဖြတ်ချက်ပေးပြီးမှအမုန်းခံမှာဒီတက်တာတစ်ခုဖြစ်လို့ရှိရင်မှားတာနဲ့မှားတာနှစ်ဖက်ရှိတာပဲအဲ့တော့မှားတာဘက်ကလူကကိုယ်နဲ့ခင်လို့မဆုံးဖြတ်ရဘူးဆိုရင်ဒီဟာမပြတ်တော့သူမုန်းကြီးမုန်းမစီဒါပါတီအကျိုးအတွက်နိုင်ငံအကျိုးအတွက်မှားနေဆိုရင်အမုန်းခံရရမယ်အမုန်းခံရမှသာလဲခေါင်းဆောင်နဲ့အရေးချင်းတက်လာမှာမုန်းမခံရလို့ကတော့ဟိုလူမျက်နှာချိုးသွေးဒီလူမျက်နှာချိုးသွေးရတော့ဘယ်လိုနည်းတော့ကောင်းဆောင်ဖြစ်လာမှာမို့ဒါမှမဟုတ်သူတို့ကျွန်တော်လုတ်နီးလုံဟန်ပြောဖို့အနေနဲ့နမူနာပြရတယ်တင်နာမပေးနိုင်လို့တင်နာပေးနိုင်တော့လည်းပိုကောင်းတာပေါ့ဟုတ်ကဲ့ငယ်ဟုတ်ဒီအခုလက်ရှိပါတီရဲ့ဒီဗိုလ်လုံးမှုဆောင်ဖွဲ့ရမှာဆိုလို့ရှိရင်ဒီဒေါက်တာဇော်မြင့်မောင်ပေါ့လေဒုက္ခတာပါတီဒုက္ခတာလည်းဖြစ်တယ်ဟိုသူကလည်းကျန်းမာရေးမကောင်းဘူးပေါ့နော်အဲ့တော့သူ့နောက်မှာဆိုလို့ရှိရင်ဒေါက်တာမေဝင်းမြင့်နောက်ပြီးတော့ဒီမကွေးတိုင်းဝန်ကြီးချုပ်ပေါ့နော်ဒေါက်တာအမောင်ညိုတို့လည်းရှိတယ်အဲ့တော့သူတို့တွေကရောပါတီကိုနောက်ထပ်ဆက်ခံတဲ့ခေါင်းဆောင်ပိုင်းတာဝန်ယူလာမဲ့သူတွေဖြစ်လာနိုင်ခြင်းရှိပါသလားရှင်တာဝန်တော့ယူလာကြမှာသို့တော်သူလည်းအသက်ကကြီးပြီတော်မေလည်း90လောက်ရှိပြီလေဒေါက်တာအမောင်ညိုလည်း90လောက်ရှိပြီนี่บิตัวเนเน่รองเหง3ลิ้นรองเหงเลยแล้วอู้อ่องจีญ่อตูแลลาลาชีดาดอเมวินมิลาลาชีดาเปซอ1988มา NLD ซะพွှ่เลยพွှ่เนี่ยเฉยมาอุฐอู้อ่องชวย
ဥတည်ဦးဥကြည်မောင်တို့တလဲစီဘာဥတည်ဦးနဲ့ဥကြည်မောင်ဘန်ကတော့ဥအောင်ဥကြည်မောင်ကခေါင်းဆောင်လုပ်တယ်ခေါင်းဆောင်မှာ1999ခုနှစ်ရုပ်ကပွဲသူခေါင်းဆောင်ခဲ့တယ်အဲ့ဒီမှာစီးစီကဥလွင်တို့ဥချစ်ခိုင်တို့ဥစိုးမြင့်တို့အဲ့ဒီပုံကိုယ်တွေရဲ့အကြီးချင်းကကျမကြီးရောအကျင့်စာရိတ္တရောနိုင်ငံရေးသဘာဝအရန်ထင်ကြီးစရာကောင်းတယ်အဲ့ကျွန်တော်ထောက်ဆက်တော့မှစီးစီဖြစ်လာတယ်ကိုကပြန်စဉ်းစားကြည့်တော့ကိုကြီးချင်းကသူတို့မမီဘူးကိုကတုံ့တတ်တာဒီလူတွေရဲ့သဘာဝကိုမမီဘူးလို့ပြောတယ်တော်တော်လေးကိုတာဝန်ကျလုံရင်းနဲ့အခုကျွန်တော်ကိုယ်တိုင်ဘာကြီးဖြစ်လာပြီးတော့စီးစီအစ်တစ်ဖြစ်လာတယ်အဲ့တော့စီးစီအစ်တစ်ကလည်းသူတို့လုံငောင်းသူတို့လုံနေတော့လည်းပဲကိုကြီးချင်းတက်အောင်တော့သူတို့အများကြီးစူးစမ်းရတယ်ဟုတ်ကဲ့ကဲတော့လာမယ့်2020ရွေးကောက်ပွဲအတွက်ဆိုရင်လေ NLD ပါတီအတွက်အဓိကတိုင်ပတ်ဆိုလို့ရှိရင်ရောဘယ်လိုပါတီတွေတွေ့ထားအောင်မျိုးရှိပါသလဲရှင်ခုကြည့်ရတာဟိုအရကြံခိုင်ရထားပါတော့အစရပြန်ခဲ့သို့သောကိုဗစ် -19 ပေါ်လာတဲ့ခါကျတော့တခြားပါတီအတန်တွေပျောက်သွားတယ်ဥရှိမန်ပါတီလည်းခရိုင်းလိုမလို့ရှားနိုင်ဘူးအသက်ခိုင်ပါတီလည်းမလို့ရှားနိုင်ဘူးကိုကိုကြီးတို့လည်းမလို့ရှားနိုင်ဘူးဆိုတော့သူတို့ခင်ဗျားကမှတနင်္ဂနွေလုံးတိုင်းတာနဲ့မဖွဲ့စည်းနိုင်ကြဘူးတနင်္ဂနွေလုံးတိုင်းတာနဲ့ဖွဲ့စည်းနိုင်ကျွန်တော်တို့ရဲ့ကြံခိုင်ရပဲဒါပဲရှိတယ်တတ်ဆက်ကြရတဲ့ဖြည်းဖြည်းနဲ့ဟိုသွားရင်မရှိကြတော့ဘူးကြံခိုင်ရတယ်ရှင်းပြရရင်သူတို့ရဲ့ status ကခုနိုင်ငံရေးဟိုအခုလည်းလောကတက်မလာတက်မလာဆိုတော့ဒီမိုကရေစီလိုလာတဲ့မဲဆန္ဒရှင်တွေအန်အေရီကလွဲလို့ပြည်သက်လူရှိတော့သုံးမဟုတ်မပေးဘယ်သူမှမပေးချင်လို့ထိုင်နေတာဖြစ်မယ်တက်နိုင်ဒါမှမဟုတ်အန်အေရီက2020မှာနိုင်အောင်မှလို့ကျွန်တော်ပြောရတာဟုတ်ကဲ့ကဲဟုတ်တခုရှိတာဒီတိုင်းသားတွေပါတီတွေတိုင်းသားအင်အားစုတွေ ਨੇ ဒီမဟာမိတ်စုဖွဲ့မှုနဲ့ဆက်ဆံရေးပေါ့နော်ဒီပုံမှန်လေးဒီ NLD ဆိုရတာဝန်ယူလာပြီးတဲ့နောက်ပိုင်းမှာတော်တော်လေးဒီမူဝါဒတွေပေါ်မှာဝေဖန်မှုတွေရှိခဲ့တယ်ပေါ့နော်အခုဆိုရင်ဒီပြီးခဲ့တဲ့ဂျာပြတ်ရွေးကောက်ပွဲနှစ်ကြိမ်ကျင်းပခဲ့တယ်ပေါ့နော် NLD ဆိုရလက်ထက်မှာအဲ့နှစ်ကြိမ်လုံးမှာဆိုရင်တိုင်းသားဒေသတွေမှာ NLD အနေနဲ့ရခဲ့တာတွေရှိတယ်အဲ့တော့ဒီတိုင်းသားတွေရဲ့ဒီမဟာမိတ်ဆက်ဆံရေးမူဝါဒရဲ့နောက်ပြီးတော့လာမယ့်ရွေးကောက်ပွဲမှာတိုင်းသားဒေသတွေမှာပါတီရဲ့အောင်နိုင်ရေးအလားအလာပေါ့ဒါလေးတွေလည်းဆွေးနွေးပြပါအောင်ရှင် NLD ကပါတီတစ်ခုဆိုတော့လည်းပဲတိုင်းနယ်ပြည်မှာရှိတဲ့ NLD အဖွဲ့ဝင်တွေခေါင်းဆောင်တွေဥမာဟာလားထိတ်ကတွက်မယ်ဆိုကချင်းရှမ်းကယားမွန်ကရင်တင်းသာရီရခိုင်ရင်းလိုင်းပါဘူးမောရခိုင်အဲ့ဒီမှာခေါင်းဆောင်တွေလုတ်တဲ့လူတွေကျွန်တော်ကတိုင်းသားတွေဥစားပေးတယ်ပါတီဥစ္စာအတွေ့အမှုတိုင်းသားတွေဥစားပေးဒါမလို့ရုပ်ပွဲပြီးတဲ့ခါမှာတချင်မီနဲ့ဒေါ်လာခဲအောင်ကချင်းရှမ်းပြည်နဲ့ဒေါ်လာလင်းထွတ်ဒနုကယားကအယ်ဖောင်ရှိုကယားကရင်ကဒေါ်နန်းထွေမြင့်ကရင်မောကဒေါ်လာအေးစာမောရခိုင်ကဦးညီဘူးရခိုင်NLD တွေကြီးပဲအဲ့တော့ကျွန်တော် NLD ဟာတိုင်းရင်းသားတွေနဲ့မပတ်သက်ဘူးဆိုလို့ပြောလို့မရအောင်ကျွန်တော် NLD ဟာတိုင်းရင်းသားပါတီပဲတခုပေါ့နောက်တစ်ခုကဒီအစ်စိုးလက်ထက်မှာဖိနှိပ်မှုများတဲ့ခါမှာကျွန်တော်ရခိုင်ရဲ့ချင်းရဲ့ရှားရဲ့ပေါင်းပြီးတော့မှအခုမွေးအတောင်တို့ကိုတခုလုံးဦးကနေပြီးတော့မှလွတ်တော်ခေါ်ရေးကစီစီ CRBB CRBB ဖွဲ့တဲ့ခါမှာကျွန်တော်တို့တော်တော်အောင်မြင်ခဲ့တယ်တိုင်းသားတွေနဲ့ပတ်သက်အောင်မြင်တယ်။သို့သောဒီကောက်ပြီးတဲ့ခါမှာဦးဆောင်ပါတီနဲ့ဇူမီကဥပုရှိရှင်သာတို့ကလွဲပြီးကျန်တဲ့ပါတီနဲ့ကျွန်တော်နဲ့ကင်းကသွားတယ်။ဥမာ SNL ဆိုမနာအားကောင်းတယ်။1990ခုတုန်းကလည်းရှမ်းပြည်နယ်မှာတို့ကအများဆုံး2015မှာလည်းအများဆုံးပဲ။ရပ်ရရွေးကောက်ဘွဲမှာလည်းကျွန်တော်တို့ရှင်ရင်တို့ရဲ့အမြင်နိုင်တယ်။ဆိုတော့အဲ့လိုဖြစ်လာလို့လည်းပဲကျွန်တော်တို့နဲ့ကထိဆက်မှုကတိတ်ပြီးထိဆက်မလာတဲ့ပြင်တစ်ဖြည်းနဲ့ကင်းကွာသွားတာကျွန်တော်သိထားပြီဒါကြောင့်မလို့တိုင်းသားတွေနဲ့ပို့ပြီးတော့တိုင်းသားပါတီနဲ့ပို့ပြီးနှိဆက်ဖို့ဆိုပြီးမှလုံခဲ့တဲ့6လလောက်ကကျွန်တော်အဖွဲတစ်ဖွဲဖွဲတယ်အဲ့ဒီအဖွဲကောင်းဆောင်ကကချင်မီနီကအင်တုံကနော်ဇာအဲစီးစီပေါ့သူကတော့ကြိုးစားပြီးလုပ်တယ်ဘယ်လောက်ထိအောင်မြင်လဲဆိုပေါင်မျိုးဆိုတာကျွန်တော်လည်းကောင်းမသိသေးဘူးသို့တော်လည်းပဲကျွန်တော် NLD နဲ့တော့တိုင်းသားပါတီနဲ့ရင်းနှီးရှိမှရင်ချမ်းရေဖွံ့ဖြိုးရလုပ်လို့ရမှာဆိုတော့ယုံကြည်တယ်။ဟုတ်ကဲ့အင်ကဲတခုရှိတာလေအင်ကဲအခုရှမ်းနဲ့ဒီရခိုင်မှာပေါ့လေဒီအစိုးရပ
ဖွဲ့တဲ့ပုံမှန်လေးပြောကြတာပေါ့နော်ပြောတာရှိတော့အခုအထူးသဖြင့်ဒီရခိုင်မှာဆိုရင်လည်း NLD ဆိုတဲ့လက်ထက်မှာဒီ AA နဲ့တိုက်ပွဲတွေကတော်တော်လေးပြင်းပြင်းထန်ထန်ဖြစ်ခဲ့တယ်ပြီးတော့အစိုးရဖွဲ့တဲ့ဘက်မှာလည်းပြည်နယ်လွှတ်တော်မှာကဒီရခိုင်မျိုးသားပါတီကအများစုနိုင်ထားတယ်ဒါပေမဲ့လည်းဝန်ကြီးချုပ်ခန့်အပ်တာကတော့ဒီဘဘိုးကပဲခန့်အပ်တာဆိုတော့ဒီမှာလည်းပြဿနာတွေရှိတော့ဒီရခိုင်နဲ့ရှမ်းလိုမျိုးဒေသတွေမှာဒီအစိုးရအဖွဲ့စုဖွဲ့မှုပေါ်မှာထောင်ဆန်းစုကြည်ရဲ့စဉ်းစားချက်ကဘယ်လိုပုံစံမျိုးလဲရှင်ကျော်ရမြို့သားရင်ကြီးရဲ့စီမှုရောမူတည်ပြီးတော့မှရခိုင်နယ်ရောရှမ်းနယ်ရောပြည်လဲစေခြင်းလေပြည်လဲမဲ့လက်တွေ့ကြတော့ပြည်လဲအောင်လုပ်ဖို့အမှန်တန်ခဲရင်လေအဲ့တော့ရခိုင်နယ်နဲ့ကျွန်တော်ညီဆက်ဖို့ဆိုတာနည်းနည်းတော့ခဲရတယ်ရှမ်းလည်းအဲ့လိုပဲဘာလို့ရှမ်းကသူတို့ကိုယ်တိုင်ကိုယ်ကအကောင်တာအောင်အကောင်တော့ကျွန်တော်တို့ဘက်ကအများကြီးလိုက်လျောမှုပေးမှဒါပေမဲ့ဟိုတုန်းကတော့ကျွန်တော်ပြောခဲ့တယ်အခုတော့ပြောမယ်2015ရုပ်ဘဝမှာတော်စုရဲ့မြန်မာနိုင်ငံစီပေါ်မူတည်မှဟာလာဦးသေးအေးဆောင်ကိုဒီလိုဒုဝေသာဝမြို့သားလွှတ်တော်ဒုဥက္ကဋ္ဌနောက်ဦးဒီခမရကိုမြို့သားတော်ဒုဥက္ကဋ္ဌတိုင်းသားတွေကဝန်ကြီးပေးမယ်ဆိုပြီး SNL ကတက်ရောက်ကျွန်တော်ကိုယ်တိုင်ပဲ offer လုပ်တယ်ကိုမရကိုခုနှုံးအိမ်မှာဝန်ကြီးတယောက်ကျွန်တော်ပေးမယ်နာမည်ရှင်းပေးပါအဲ့တော့နာမည်ရှင်းပေးတယ်ပြီးတော့ကျွန်တော်ကဒေါ်စုပြန်သတင်းပို့အဲ့ဒီပုံကနေပြီးတော့လိုက်လာပြီးတော့ဇင်းနဲ့တွေ့တယ်လက်ခံတယ်ဒါပေမဲ့ပြန်သွားပြီးနောက်တစ်ပတ်တွေမှာလက်မခံတော့ဘာကြောင့်လက်မခံလဲဆိုတော့ကျွန်တော်လည်းမသိရှင်းလည်းမရှင်းလည်းဘာမကျင်းတတ်လည်းမသိဆိုအဲ့ဒီအခြေခံစာပြီးကျွန်တော်တို့ရှမ်းဟွာနယ်ကနည်းနည်းကင်းကွာသလိုဖြစ်တယ်အခုထိပဲအဲ့တော့ဥအင်တုံကနော်ဆန်လုံနာဘယ်လောက်ထိထောက်တယ်မထောက်ဘူးဆိုတော့ကျွန်တော်လည်းမသိဘာလို့ဆိုတော့သဘာပတိဆိုတော့အဲ့ဒီကိစ္စတွေတိတ်လည်လာပြေဟုတ်ကဲ့ဟိုအထူးသဖြင့်ရှမ်းပြည်နယ်ဟာဆိုလို့ရှိရင်လက်နက်ကိုင်တိုင်းသားလက်နက်ကိုင်ဖွဲ့စည်းပြီးအများကြီးရှိတယ်ပြီးတော့ပြည်တော်စုစစ်ခိုင်ရင်လည်းဖွံ့ဖြိုးရေးပါတီကလည်းတော်တော်များများဝင်ပြိုင်နေဆင်လာရှိတယ်နောက်တစ်ခုကကြတော့ပြည်သူစစ်ပေါ့လေပြည်သူစစ်တွေလည်းအားကောင်းတဲ့နေမျိုးဆိုတော့ဒီ NLD အနေနဲ့ပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာဆိုရင်အနိုင်များခဲ့တဲ့ဖြစ်စဉ်တွေလည်းရှိတော့လာမယ့်ရွေးကောက်ပွဲအတွက်ဆိုရင်ရောဒီမဲဆန္ဒနယ်မြေအတွက်ကိုဘာတွေများပို့ပြီးအားထုတ်ဖို့လိုမလဲရှင်သင်္ကန်းစာတွေတော့ရရတယ်မြောက်ပိုင်းအထူးသဖြင့်မြောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းရှမ်းပြည်မှာတော့ကျွန်တော်တို့ပြည်သူကိုအရင်ကနေပို့ပြီးတော့စီယုံနိုင်တယ်။တောင်ပိုင်းဆိုင်မှာစီယုံမှုကနည်းနည်းခက်တယ်။ဘာကြောင့်လဲဆိုလို့ရင်ငင်းချိုင်းရေးဖွဲ့တွေကရွာတွေကိုလွှမ်းမိုးတယ်။ဥပမာဆိုရင်ထောင်ဆက်ခွန်ချက်ပြေကဘုမမိုင်းရှုမှာမိုင်းရှုနဲ့လွယ်လွယ်မှာ300လောက်ရှိတယ်။ကျွန်တော်ကိုယ်တိုင်သွားပြီးတော့နေလာတဲ့ခါမှာအဲ့ဒီနေ့ကရင်ဖွဲ့တွေကရောက်ပွဲနေ့ကြရင်ဘယ်လိုမဲထည့်ရမလဲဆိုတာကိုတူအလုံးသူကညွှန်ကြားတယ်။သူတို့ရှိကကိုယ်စားလှုပ်ပြီးတော့သူတို့ခဲနေတဲ့မဲထည့်ရမထည့်ရင်အဲ့ဒီညတွေကရွာနာမှာကပ်ပြီးတနတ်တွေတုံနိုင်တုံနိုင်ပြပြီးတော့ရွာကိုချင်းချောက်တာအဲ့တော့အခုလဲအဲ့လိုတော့အဲ့လောက်ဒီတော့ဆိုးတော့ဆိုးမှာမဟုတ်သို့တော်လည်းပဲဒီရှမ်းပြည်တောင်ပိုင်းမှာတော့ကျွန်တော်စူးစမ်းရမယ်အရှေ့ပိုင်းကလည်းအခြေအနေကောင်းတယ်မြောက်ပိုင်းလည်းအခြေအနေမဆိုးဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒီပြီးခဲ့တဲ့ဒီအစိုးရစုဖွဲ့မှုနဲ့ပတ်သက်ပြီးတော့တခုမေးစရာရှိတာပေါ့နော်ဒီတမရဦးထင်ကျော်ပေါ့လေNLD အစိုးရဖွဲ့နိုင်တဲ့အခြေအနေဖြစ်လာတဲ့အခါမှာ NLD ကနေပြီးတော့ဒုသမရနှစ်ယောက်တင်တဲ့အခါမှာဒီဥထင်ကျော်ပါလာတာပေါ့နော်ဒီဥထင်ကျော်ကိုရွေးဖို့အတွက်ကိုငကူရဲကရထားတဲ့ထဲမှာပါလာလားရှင်ဒေါန်ဆန်းစုကြည်ရဲ့စဉ်းစားချက်ကဘယ်လိုရှိပါသလဲဒါကတော့2008ဖွဲ့စည်းပုံအခြေခံဥပဒေမှူတည်တယ်နောက်ဆုံးဖွဲ့စည်းပုံအခြေခံဥပဒေအရရေကပွဲနိုင်တဲ့ပါတီကကိုခန့်ကျင်တဲ့သမတကိုခန့်လို့မရအမှကျွန်တော်ကဒေါ်စုသမတဖြစ်စေခြင်းလေဒါမဲ့50ကိုစာလုံးရအလူကြီးသဘောကြထဲတော့ဒေါ်စုရဲ့တာရီနိုင်ငံသားမလို့မရဘူး။မရတော့မှနိုင်ငံတော်အတမင်ငန်ဆိုတာကိုထွေးရတယ်။နိုင်ငံတော်အတမင်ငန်ထွေးနေဆိုတာလည်းသမတကဲ့သို့ဩဇာအာဏာရှိပြီးနိုင်ငံအုပ်ချုပ်မှုကိစ္စဝဝကိုမလုပ်ဖို့အတွက်ထွေးနေရတဲ့နိုင်ငံရေး process ဆိုလွတ်တော် process ပေါ့။အဲ့တော့ကိုထင်ကျော်ကိုရွေးတယ်ဆိုတာကကိုထင်ကျော်က executive ပါပါလုပ်ပိုင်ခွင့်မရှိဘူး။ဒါကျွန်တော်တို့အချင်းသာပြောတာ public တော့ထည့်မပြောဘူး။အရင်ပြည့်တဲ့ဗလာဥဒိသိန်တုံးကလိုလုတ်ပိုင်ပြည့်တဲ့အမရတော့မဟုတ်ဘူးတကယ်တမ်းလုတ်မှာတော့အောင်ဆန်းရဲ့လုတ်မှာ तू ကအခမ်းအနားအနေနဲ့ပဲပါမယ်ဆိုတာရုပ်ကဝဲမလုတ်ခင်ကလေးကမအောင်နိုင်ကလေးကိုထင်ရောရာထားတော့ရာထားတယ်က public လည်းမကြင်ညာဘူးသူ့ကိုလည်းပြောတော့ပြောတော့အရေးမဲ့တော့ပြောထားတယ်အရေးမဲ့ဆိုတာချင်းကြရင်တော့တောင်းယူရလိမ့်မယ်အဲ့တော့တကယ်တမ်းရုပ်ကဘယ်နိုင်ပြီဆိုတော့မှတော့ဒေါန်ဆန်းကြီးရဲ့ကျွန်တော်တို့ကိုဝင်းမြင့်တို့ဇော်မြင့်ဒေါ်ဇော်မြင့်မောင်တို့
ရွေးဟိုစဉ်းစားပြီးမှကိုထင်ကျော်အသိဆုံးသူထုတ်ပြီးကျွန်တော်ရွေးလိုက်တာဟုတ်ကဲ့ဒီနောက်ပိုင်းမှာလည်းဒီသမရဦးထင်ကျော်ကနေပြီးတော့ရဟူကနေသူနှုတ်ထွက်တယ်ပေါ့လေအဲ့နောက်ပိုင်းမှာဒီဦးဝင်းမြစ်ကဒီတလူတော်ခရဦးဝင်းမြစ်သမရဖြစ်လာတယ်ဦးဝင်းမြစ်ကိုသမရအဖြစ်ရွေးချယ်ဖို့ကိုရောတောင်ဆန်းစုကြည်ကဘာတွေစဉ်းစားပြီးတော့ရွေးချယ်ခဲ့တာပါလဲရှင်တခုရှိတာကိုဝင်းမြစ်ကဥပဒေသမားပေါ့ဥပဒေသမားဆိုတော့ဥပဒေနဲ့ပတ်သက်ပြီးတော့ထဲထဲဝင်ကြွန့်ကျင်တယ်အဲနမူနာတစ်ခုပြောပြမယ်ကျွန်တော်ရုပ်ကပွဲနိုင်ပြီးတော့ဒီနိုင်ငံတော်အတိုင်ငံပုတ်ကိုဖွဲ့ဖို့ဆိုတော့ clause က1948ခုနှစ်ဖွဲ့စည်းမှလည်းပါတယ်ဦးနေဝင်ရေးတဲ့1984ဥပဒေမှလည်းပါတယ်2008ဥပဒေမှလည်းပါတယ်အဲ့ဒါကိုတွေ့တာကွယ်လွန်သွားတဲ့ဥက္ကဋ္ဌဥက္ကဋ္ဌအဲ့တော့ဥက္ကဋ္ဌကကျွန်တော်လာပြောတယ်တကယ်လို့ဆိုဥက္ကဋ္ဌက NLD မှာဒေါန်ဆန်းစီပြီးရင်ကျွန်တော်ကအရင်နည်းဆုံးအဲ့ပြောလို့ရှိရင်ဒါဒေါန်ဆန်းကြီးတို့ကျွန်တော်လုံနိုင်ရမယ်အခွင့်အကောင်းတစ်ခုပဲဆိုပြီးကျွန်တော်ကိုဝင်းမြို့ပြောကိုဝင်းမြို့အရင်ကတော့ဥက္ကဋ္ဌဖြစ်နေပြီတော့ဥက္ကဋ္ဌအနေနဲ့ဒါကိုနိုင်ငံတော်တိုင်ပင်ခံဆိုတော့ယာတုထုဖန်တီးပြီးတော့မှဥပဒေရအောင်တင်တာအဲ့တင်တဲ့ခါမှာကိုဝင်းမြို့ကသူ့ရဲ့ဥပဒေဆိုင်ရာကြွန့်ကျင်မှုတုံ့ချတာပေါ့နောက်တစ်ခုကလွတ်တော်ကိုလွတ်တော်ဥက္ကဋ္ဌအနေနဲ့လုံချတာအဲ့တော့နောက်တစ်ခုကလွတ်တော်ဥက္ကဋ္ဌလုံးတဲ့အချိန်မှာသူကင်တွယ်တာတွေကလည်းဥရေရောညီတဲ့တော့ကြောင့်ဒေါန်ဆန်းစီရဲ့ဥထင်ရောအဆင်မပြေရင်တော့ကိုဝင်းမြင့်ဟိုတောင်းပေးမယ်ဆိုတာသူကညီမှန်းထားပြီးသားဟုတ်ကဲ့ဟုတ်ကဲ့တကယ်လို့ပေါ့လေ2020ရွေးကောက်ပွဲအလွန်မှာ NLD ကအစိုးရတရက်ဖွင့်နိုင်မယ်ပြီးတော့ဒီဒုသမရလောင်းတွေလည်းနှစ်ဦးတင်နိုင်မယ့်အနေအထားမျိုးဆိုရင်ရောဘသူတွေတင်နိုင်တဲ့အလားလားရှိပါတယ်လေရှင်။ဘယ်သူရဲ့လို့တော့မပြောနိုင်သေးဘူး။အကိုရင်ပန်ပန်ပါရင်ပါမယ်ပါရင်လည်းမပါဘူး။ပထမတော့ကျွန်တော်မှန်တာဒေါ်လာစော်ပြီးမှဒါပေမဲ့အခုကျမရဲ့ဟိုကပြတော့အခုဆိုရင်ဘသူဘာဖြစ်ကောင်းမယ်ဆိုတော့မဆက်ချက်စိတ်ထဲမှာရှိတယ်လေမပြောတာပိုကောင်းမလို့မပြောသေးဘူး။ဟုတ်ကဲ့ဟိုသူတပင်းရန်ကုန်တိုင်းဝင်ကြီးကျော်ဦးဖြိုးမင်းသိန်းကရောဒီဖြိုးမင်းသိန်းကတော့သူလည်းရကောက်ပွဲမဝင်ရင်တော့ဘူး။ဝင်ရင်တော့ဆိုတော့တမနာဟိုအတွက်သူစနားထမှာသူမပါဘူး။သူရဲ့စဉ်းစားတဲ့နာဂကြီးမှကျန်မှာပါဘောဟုတ်ကဲ့ကဲဟုတ်နောက်ဒီတက်နဲ့ဆက်ဆံရေးလေးမေးချင်ပါလေရှင်ဒီ NLD ဆိုရလက်ထက်မှာအမျိုးသားရင်ကြားစီရေးပေါ့လေဒါအတွက်ကိုဒီတက်မတော်နဲ့ဒီအမျိုးသားရင်ကြားစီရေးပါဝင်ပေါ့လေငြိမ်းချမ်းဖြစ်စဉ်တွေကိုအစဉ်တစိုက်စူးစမ်းခဲ့တာရှိတယ်အဲ့ဒီဒီအမျိုးသားရင်ကြားစီရေးလုပ်ငန်းစဉ်ကဒီ၄နှစ်တက်တန်းကျော်လာတဲ့အစိုးရတက်တန်းအတွင်းမှာဘလောက်တိုင်းတာအထိအောင်မြင်နိုင်နေဆိုတာမျိုးသုံးသပ်မိတာမျိုးရှိလားရှင်တမရနဲ့ဆက်ဆံရတော့ဒေါ်စုကဒေါ်ငန်းစီကအမှန်တန်သတိထားတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူကျွန်တော်တို့ခဏခဏပြောဦးပါတယ်။နိုင်ငံငင်းချမ်းရရဖို့ကတမရမပါလို့မရဘူး။ဒါမှမဟုတ်တမရကိုကျွန်တော်တို့လိုလားတဲ့နိုင်ငံရေးလမ်းစဉ်ကိုလက်ခံလအောင်ကြိုးစားရမယ်။ဆိုပြီးတော့တစ်ချက်လုံးသိခံလာခဲ့တယ်။နောက်ဆုံးဒီအာစာပေါ်လာပြီးတော့တမရကလုပ်တဲ့ကိစ္စတွေကျွန်တော်တို့မသိဘဲလုပ်တဲ့ကိစ္စတွေဟာနိုင်ငံကမှပွားထားလာပြီး ICU တင်တဲ့စီရောက်လာတယ်။အစီအတင်တဲ့အခါမှာဒေါ်စုပြောတဲ့စကားတွေမှာတမရောပုတ်ခတာတခုမှမပေါ့။မပုတ်ကတ်တာကခုနပြော ultimate aim ပေါ့။နာကကြီးမှန်းချက်ညီချင်းကြီးမှန်းချက်အတွက်တမရောကနေနားလည်မှုရှိနေပူအောင်လာနိုင်မလားဆိုပြောလင်းချက်နဲ့တိခါကြီးပြောတာ။သမီးလည်းကြာမှာပဲလား။မကြီးမှာဆိုကနှစ်ဖွဲ့ရှိတယ်။ဒေါ်စုကောင်းဆောင်တဲ့အဖွဲ့နဲ့ညောင်လည်းကောင်းဆောင်တဲ့အဖွဲ့။ဒါလည်းအထက်လျော့တော့မှန်တာပဲ။ဘာကြောင့်လဲဆိုဖွဲ့စည်းပုံအခြေခံဥပဒေကျအဲ့လိုရေးထားတာ။ဒါမှမဟုတ်အဲ့လိုဖြစ်တာကျွန်တော်ဘာမှရှက်ရလဲမဟုတ်ဒါမှမဟုတ်2008ဖွဲ့စည်းကိုပြင်ဆင်ကိုကျွန်တော်အသေးအံလုပ်နေမအောင်မြင်ဘူးနောက်ဆိုရကြရင်လည်းထက်ဆက်လုပ်မှာပဲမရအောင်ပြင်မှာအဲ့တော့အဲ့လိုပြင်ဖို့ရည်ရွယ်ချက်ရှိလို့တတ်မလို့ဟာသဘောတူလာအောင်လို့တို့ဆိုရအမတန်ကိုကြီးမားတဲ့တိခံစိမ့်နဲ့တတ်မလို့ကိုမပေါက်ခဲ့ပဲနေတာတတ်မလို့ကြောက်လို့လည်းမဟုတ်ဘူးသူများလည်းဆွဆဲလို့သူကတို့ဆိုရတတ်မလို့ရဲ့အိကတ်ထရောက်သွားပြီဆိုတော့အဲ့ဒါလည်းမဟုတ်ဘူးအဓိကတော့သူ့ရဲ့အနိမယီမှန်ချက်ဖြစ်တဲ့နိုင်ငံငင်းချင်ရဖို့တတ်မမပါရင်မဖြစ်ဘူးတတ်မပါမှဖြစ်မယ်ဆိုရင်ရွေချက်ရောက်မလို့တတ်မတော်ကိုတိခတ်ပြီးတော့နေတာအခုထိလောက်တော့လည်းပဲကို့အမြင်ပြောမယ်ဆိုတော့တက်က response ကအားရလောက်အောင်မရှိဘူးတခါလေကြ3လလောက်ပြစ်ခတ်ရစေလိုက်တယ်အဲတခုတော့ရှိတာပေါ့လေကိုတို့ဟိုတုန်းကကြိုးစားတဲ့အရင်လောက်တုန်းကကြိုးစားတဲ့ဒီထွေးအုပ်ကိုတမနာပို့တာဟိုတော့လက်မခံတက်ကလက်မခံအခုလက်ခံရတယ်ဒါလေးတခုနောက်ထူးခြားချက်ကပြီးခဲ့တဲ့လွတ်လပ်ရေး
နေ့မှာမင်းအောင်လိုင်ကနေ NLD ရုံးချုပ်ကိုကလီနင်ကပို့တယ်ဖေဟာကြာလာမိုးကျလို့ပြောအဲ့ကြာလာတခါရှိအဲ့တော့ तू ကသူ့တကတော့အကြီးကျယ်ဆုံးလိုက်လျောဘူးကိုကတော့အဲ့တော့နေမရဘူးလို့ယူဆတယ် It is not enough တိတဲ့အများကြီးတော့ကဲတကားကုန်ပြောလိုက်မယ်ဖွဲ့စည်းပုံချုပ်ပုံအချိန်အောင်ဥပဒေပြင်ဖို့အတွက်မင်းအောင်လိုင်ခေါင်းဆောင်လိုက်အဲ့မင်းအောင်လိုင်ခေါင်းဆောင်လို့ချင်းနောက်ရမ်းရေကောက်မှာဒီကောင်တမနာဖြစ်ဖို့လာလာမြားတယ်ဟုတ်ကဲ့ဒါပဲဟုတ်ကဲ့ဟုတ်